ါရှင်2024ခုနှစ်မေလ20ရက်နေ့ကနေ26ရက်နေ့အထိမိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ပြပေးပါမယ်။လာမယ့်ရက်သတ္တပတ်ရာသီအကူပြောင်းကာလမှာမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာမွန်းလွဲ့ညနေပိုင်းအချိန်တွေမှာမိုးတိမ်တောင်ငယ်တွေစတင်ဖြစ်ပွားပြီးအချိန်အခါမှာမိုးတစ်ချုံရွာနိုင်ခြင်းရှိပါကြောင်းသတိပြုစေလိုပါတယ်။အခုတစ်ပတ်အတွင်းမေလ22ရက်ကနေ28ရက်အတွင်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတမီးနတ်ဒူကန်ဂျီအနီးကနေအစာပြိုးဖြစ်ပေါ်လာနိုင်တဲ့လီဘီယားနဲ့ယမန်ဟာမေလ23ရက်နေ့24ရက်နေ့တွေမှာမုန်တိုင်းအဆင့်ကိုရောက်ရှိလာနိုင်ပါတယ်။မေလ25နဲ့26ရက်နေ့တွေမှာအားကောင်းတဲ့မုန်တိုင်းရဲ့အဆင့်ကနေအမြင့်ပေးရနိုင်တဲ့ဆိုင်ကလုန်းမုန်တိုင်းအဆင့်ကိုရောက်ရှိလာနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘန်ကောပြည်နယ်ကိုမေလ28ရက်နေ့မှာဖြတ်ကျော်ဝင်ရောက်နိုင်ခြင်းရှိပါတယ်။အပြောင်းလဲတွေရှိလာပါကလည်းထပ်မံအသိပေးသွားပါမယ်။ထူးခြားချက်ကတော့အဆိုပါမုန်တိုင်းဖြစ်စဉ်မှာမုန်တိုင်းအဆောက်အုံဟာအိန္ဒိယကမ်းခြေကိုဥတီရွေရှားနေပေမဲ့မုန်တိုင်းကတည်ဆောင်လာတဲ့မိုးရွာမဲ့ဒိန်းတွေကတော့မြန်မာနိုင်ငံမြဝကျွန်းပေါ်နဲ့မုန်တမခွေဘက်ကိုဥတီလာပြီးမြန်မာဘက်ကိုမိုးပူရွာစေမှာဖြစ်ပါတယ်။အပူဒဏ်တက်တာစေတဲ့မုန်တိုင်းမိုးရွာသွန်းမှုတွေရှိတယ်လို့ပဲမိုးသည်ထန်နိုင်တဲ့ဒေသတွေလည်းရှိပါတယ်။အခုဆက်လက်ပြီးနေ့လိုက်တစ်ပတ်စာမိုးလေဝသအခြေအနေတွေကိုတင်ပြပေးသွားပါမယ်။မေလ20ရက်နေ့အတွက်ခန့်မှန်းချက်ကတော့မြဝနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလီရီတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလီရီပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကုပြောင်းကာလမုတ်တုံချင်းကြီးကတော့မြဝနိုင်ငံအလယ်ပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေ့ပူချိန်တွေအနည်းငယ်ပြန်လဲကျဆင်းလာနိုင်ပါတယ်။အဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးအပူချိန်ဟာ36-38ကနေ38ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နေပြည်တော်စကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ရန်ကုန်တိုင်းပဲခူးတိုင်းအေရဝတီတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပြီးကျန်ပြည်နယ်နဲ့တိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။မြမပင်လေပြင်အခြေအနေကတော့ရခိုင်ကရင်ရံဖက်မှာအနောက်မြောက်ဖက်ကလီဟာတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုတ်တမခွေးနဲ့တနင်္သာရီကံရံဖက်မှာတော့အနောက်ဖက်ကလီဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအနေငယ်ရှိနိုင်ပါတယ်။မေလ21ရက်နေ့အတွက်ခန့်မှန်းချက်ကတော့မြမနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလီတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတော့အနောက်ဖက်ကလီတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချီနေမှာမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေ့အပူချိန်တွေအနည်းငယ်ပြန်လည်ကျဆင်းလာနိုင်ပါတယ်။အဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးအပူချိန်ဟာ34-36ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းလေထုမငြိမ်သက်မှုဖြစ်စဉ်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကျန်ပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်အခြေအနေမှာရခိုင်ကရင်ရံဖက်မှာအနောက်မြောက်ဖက်ကလီဟာတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျောမောမုတ်တမခွေးနဲ့တနင်္သာရီကရင်ရံဖက်မှာတော့အနောက်ဘက်ကလီဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအနည်းငယ်ရှိနိုင်ပါတယ်။မေလ22ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလီရီတိုက်ခတ်လာနိုင်ပြီးမြဝကျောမောနဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလီရီပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချီနေမှာမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေ့အပူချိန်တွေအနည်းငယ်ပြန်လည်ကျဆင်းလာနိုင်ပါတယ်။အဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးအပူချိန်ဟာ34-36ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာလီဘီယားနဲ့ယမန်တို့ခုဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်၊ကချင်ပြည်နယ်၊ပဲခူးတိုင်းနဲ့နေပြည်တော်တို့မှာနေရာကျကျကျန်ပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရေဘေးမြေပြိုဘေးတွေကိုသတိထားသင့်ပါတယ်။မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကရင်ရံဘက်မှာအနောက်မြောက်ဘက်ကလီဟာတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျောမှာမုတ်တမခွေးနဲ့တနင်္သာရီကရင်ရံဘက်မှာအနောက်ဘက်ကလီဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအနည်းငယ်ရှိနိုင်ပါတယ်။မေလ23ရက်နေ့အတွက်ခန့်မှန်းချက်ကတော့မြဝနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလီရီတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလီရီပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချီနေမှာမြဝနိုင်ငံအလယ်ပိုင်းနဲ့အထက်ပိုင်းတို့မှာနေ့အပူချိန်တွေအနည်းငယ်ပြန်ကျလာနိုင်ပါတယ်။မုန်တိုင်းငယ်ကြောင့်မိုးရွာပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ချီနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။ဘင်္ဂလားပင်လယ်အနောက်အလယ်ပိုင်းတမီးနတ်ဒူကမ်းခြေအနီးမှာဖြစ်ပေါ်ခဲ့တဲ့လီဘီယားနဲ့ရှဝန်တခုဟာမုန်တိုင်းငယ်တစ်ခုဖြစ်အားကောင်းလာနိုင်ပြီးမြောက်ဒါမှမဟုတ်ရှေ့မြောက်ဘက်ကိုဦးတည်ရွေ့ရှာနိုင်ပါတယ်။မ
မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲကျန်းပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးတက်ချုံရွာနိုင်ပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ရေဘေးမြေပြိုဘေးကိုသတိထားသင့်ပါတယ်ရေဘေးမြေပြိုဘေးတွေသတိထားသင့်ပါတယ်မြမပင်လေပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနားရီကို15မိုင်ကနေ25မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျော်မော်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်ဘက်ကလေဟာတနားရီကို15မိုင်ကနေ -10 ခန့်တိုက်ခတ်နိုင်ပြီးလှိုင်းအသင်တင်ကနေလှိုင်းကြီးနိုင်ပါတယ်။မေလ24ရက်နေ့အတွက်ခန့်မှန်းချက်ကတော့မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျော်မော်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချင်းနေမှာမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေအပူချိန်နေအနေငယ်ပြန်ချလာနိုင်ပါတယ်။မုန်တိုင်းငယ်ကြောင့်မိုးရပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထင်ဖြစ်ထွားနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်အလဲပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေနီးမှာအားပြိုလျက်မြောက်ဒါမှမဟုတ်ရှေ့မြောက်ဘက်ကိုဦးတည်ရွေ့ရှားနိုင်ပါတယ်။မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနေပြည်တော်နဲ့မန္တလေးတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်းနဲ့အေရရီတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရေဘေးမြေပြိုဘေးတွေကိုသတိထားသင့်ပါတယ်။မြမပင်လယ်ပြင်အခြေအနေမှာရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီ15မိုင်ကနေ25မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျော်မော်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီ25မိုင်ကနေမိုင်30ခန့်တခါတည်းမှာ35မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင်ကနေလှိုင်းကြီးနိုင်ပါတယ်။မေလ25ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျော်မော်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချင်းနေမှာမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေအပူချိန်တွေအနည်းငယ်ပြန်ချလာနိုင်ပါတယ်။မုန်တိုင်းငယ်ကြောင့်မိုးရပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်အလဲပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေအနီးမှာအားကောင်းတဲ့မုန်တိုင်းငယ်အစဉ်ရောက်ရှိလာနိုင်ပြီးမြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဦးတည်ရွေ့ရှားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာအနှံပြားရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့အေရရီတိုင်းတို့မှာနေရာကျဲကျဲနဲ့ကျန်းပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာဒေသအလိုက်မူကြီးနိုင်ပါတယ်။မိုးဆက်တိုက်ရွာသွန်းမှုကြောင့်ရေဘေးမြေပြိုဘေးတွေကိုသတိထားသင့်ပါတယ်။မြမပင်လယ်ပြင်အခြေအနေမှာရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီကို15မိုင်ကနေ25မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျော်မော်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီကို25မိုင်ကနေမိုင်30ခန့်တခါတည်းမှာ35မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ကနေလှိုင်းကြီးနိုင်ပါတယ်။မေလ26ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွမော်နယ်တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကူပြောင်းကာလာမုတ်တုံချင်းနီမှာမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေအပူချိန်တွေအနည်းငယ်ပြန်ကျလာနိုင်ပါတယ်။မုန်တိုင်းငယ်ကြောင့်မိုးရပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ချင်းနီမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်အလဲပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေအနီးမှာအားကောင်းတဲ့မုန်တိုင်းငယ်အဆင့်ကိုရောက်ရှိလာနိုင်ပြီးမြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဦးတည်ရွေ့ရှားနိုင်ပါတယ်။မိုးအခြေအနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာအနှံ့အပြားရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့အေရရီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မွန်ပြည်နယ်ကရင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာဒေသအလိုက်မူကြီးနိုင်ပါတယ်။မိုးဆက်တိုက်ရွာသွန်းမှုတွေကြောင့်ရေဘေးမြေပြိုဘေးတွေကိုလည်းသတိထားသင့်ပါတယ်။မြမပင်လယ်ပြင်အခြေအနေမှာရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီကို15မိုင်ကနေ25မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျွန်းမော်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအာရီကို25မိုင်ကနေမိုင်30ခန့်တခါတည်းမှာ35မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ကနေလှိုင်းကြီးနိုင်ပါကြောင်းလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရက်သက်တဲ့ဘက်မူလေးကိုသာအခြေအနေတွေကိုထုတ်ပြန်ထားပါတယ်ရှင်။